ဒီဇင်ဘာလ9ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တဲ့မြန်မာနိုင်ငံရဲ့ပထမဆုံးအရောင်းဝယ်ပြုလုပ်နိုင်တဲ့ရန်ကုန်စတက် exchange ဈေးကွက်မှာအစုရှယ်ယာတွေကိုဝင်ရောက်ရောင်းချနိုင်မှုအတွက်အများပိုင်းကုမ္ပဏီကြီး6ခုကိုရွေးချယ်ထားပါတယ်။ဦးတိုက်စင်ကသတင်းပေးပို့ထားပါတယ်ရှင်။မြန်မာစိုးရကအကောင့်ထဲပုံနေတဲ့ရန်ကုန်စတော့အထင်းစုကကစာတင်ပေါ်ပေါက်လာပြီးဖြစ်လို့ဈေးကွက်ထဲမှာအစုရှယ်ယာတွေကိုဝယ်ယူရောင်းချခွင့်အတွက်လည်းမြားပိုင်ကုမ္ပဏီကြီး6ခုကိုရွေးချယ်လိုက်ပြီးဖြစ်ပါတယ်။ဒါပေမဲ့အစုရှယ်ယာတွေကတော့လာမယ့်နှစ်ဖေဖော်ဝါရီနောက်ပိုင်းမှာပဲစတင်ဝယ်ယူရောင်းချခွင့်ရရှိမှာဖြစ်သလိုအစုရှယ်ယာတန်ဖိုးကိုလည်းဈေးကွက်ရဲ့ပေါက်ဈေးနှုန်းအတိုင်းရောင်းချခွင့်ရရှိမှာဖြစ်တယ်လို့မြန်မာငွေချေးသက်သေကန်လက်မှတ်ကြီးကြပ်ရေးကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ဒီပြင်မြန်မာနိုင်ငံမှာလက်ရှိအကောင့်ထဲပေါ်လာတဲ့ရန်ကုန်စတော့အေဂျင်စီကဖွံ့ဖြိုးလာဖို့ကပြည်သူတွေရဲ့ယုံကြည်ကိုးကားမှုကိုရရှိဖို့ကလည်းများစွာအရေးပါတယ်လို့ဂျပန်တိုကျိုစတော့အေဂျင်ဥက္ကဋ္ဌကခုလိုသုံးသပ်ပြောကြားခဲ့ပါတယ်။ဒီကတော့တိုက်ရှိတာတော့မဟုတ်ဘူး။အစုရှယ်ယာဈေးကွက်ထဲမှာဆိုရင်အရင်ဆုံးအဲ3ဟွာပေါ်ဝင်ပြီးတော့ပေါ့နော်ဒီမြန်မာလူဟာပေါ့နိုင်ငံသားတွေရဲ့ယုံကြည်ကိုးကားမှုရဖို့တော့ကပထမဆုံးအရန်အရေးကြီးတယ်လို့ထင်ပါတယ်။အဲယုံကြည်ကိုးကားမှုရတဲ့ပုံမှာမူတည်ပြီးတော့ဒီထဲမှာဝင်ပြီးတော့ပေါ့လေဒီဟာstock exchange company တွေအနေနဲ့လည်းဒီဈေးကွက်တွေကိုသူတို့ listing လုပ်မယ် listing လုပ်ပြီးတဲ့ခါမှာသူတို့ကပေါ့နော်ဒီ model kit အနေနဲ့ပေါ့နော်သူတို့စူးစမ်းပြီးတော့အားလုံးယူကိုရရှိမတော့ထင်ပါတယ်ရန်ကုန် stock exchange မှာစုရှယ်ယာတွေကိုဝင်ရောက်ရောင်းချဖို့အတွက်ရွေးချယ်လိုက်တဲ့အများပိုင်းကုမ္ပဏီကြီးတွေက FMI ပထမမြန်မာပုဂ္ဂလိကဘဏ် limited မြန်မာနိုင်ငံသားများဘဏ်မြန်မာတိလဝါအစီးဇက် holding company limited မြန်မာလေယာစီးပွားအများပိုင်း corporation နဲ့ golden landfabric company limited တို့ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ